င်္ဂလာပါရှင်။ဦးနေဝင်ရဲ့တော်လည်းကောင်းစီဆိုရလက်ထက်ကစပြီးတော့မက်လာ၂ရက်နေ့ကိုတောင်သူလယ်သမားနေ့ဖြစ်သတ်မှတ်ခဲ့တာဒီနေ့အချိန်ကြီးပဲဖြစ်ပါတယ်။ဒါကြောင့်မလို့လက်ရှိတောင်သူလယ်သမားနေ့ဟာတောင်သူလယ်သမားတွေကိုတကယ်ပဲကိုစားပြုတဲ့နေ့ဖြစ်လားတောင်သူလယ်သမားနေ့အနှစ်သာရဘာတွေလဲဒီအကြောင်းတွေကိုသိဖို့အတွက်တောင်သူလယ်သမားရေးတွေကိုဆောင်ရွက်နေတဲ့ဒေါက်တာတောင်ထွန်းနဲ့တွေ့ဆုံပြီးတော့မှအမေးအမြစ်တင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့မင်္ဂလာပါဆရာရှင်။မင်္ဂလာပါ။ဟုတ်ကဲ့ပါဆရာကတော့အခုဒီတောင်သူလယ်သမားနေ့ဟာတကယ်ပဲဟိုအနှစ်သာရရှိရတာတောင်သူလယ်သမားတွေကိုကိုစားပြုရလားဆရာအဲ့ဒါလေးရင်းဆုံးပြောပြပါရှင်။ဟုတ်ကဲ့။အဲကျွန်တော်တို့တောင်သူလယ်သမားတွေရဲ့အတန်ကိုနားထောင်ကြည့်တဲ့အခါမှာတောင်သူလယ်သမားအများစုကဒါသမိုင်းအတိတ်ပဲရှိတဲ့เนาะတောင်သူလယ်သမားအခွင့်အရေးကာကွယ်ရေးနဲ့ပတ်သက်လို့သမိုင်းအတိတ်ပဲရှိတဲ့နေ့တစ်နေ့ကိုအထူးသဖြင့်ပေါ့เนาะဒီဆရာဆန်ရဲ့တောင်သူလယ်သမားအဲဂလုံဆရာဆန်ရဲ့ဒီဂလုံတောင်သူလယ်သမားအရေးတော်ဘုံစတင်တဲ့ဒီဇင်ဘာလ22ရက်ကိုဒါတောင်သူလယ်သမားနေ့အနေနဲ့ပြောင်းလဲသတ်မှတ်စီစဉ်ကြရတယ်။အဲ့ဒီလိုပြောင်းလဲသတ်မှတ်ဖို့ကလည်းပြီးခဲ့တဲ့နှစ်သုံးနှစ်အတွင်းမှာဒါတောင်သူလယ်သမားတွေရဲ့လက်မှတ်တွေကိုကျွန်တော်တို့စုဆောင်းပြီးတော့လဲပဲကျွန်တော်တို့ပြည်သူ့လွှတ်တော်ကိုပေးပို့ခဲ့တာတွေရှိပါတယ်။ဟုတ်ကဲ့။ဒါပေမဲ့လို့အဲ့ဒီလိုပြောင်းလဲသတ်မှတ်မှုကခုတည်းထိအကောင့်ထဲမပေါ်သေးဘဲနဲ့နှောင့်နှေးနေတာအာဒါကျွန်တော်တို့အနေနဲ့တော့ဒါစိတ်မကောင်းပါဘူး။ဟုတ်ကဲ့။ဒါဘာကြောင့်ဟိုအခုဒီအကောင့်ထဲမပေါ်လာဖြစ်သေးတယ်လို့ဆရာတို့ထင်လဲရှင့်။ဟိုကျွန်တော်တို့အနေနဲ့တော့ဟိုနားလည်ရခက်တယ်ပေါ့နော်။ဟုတ်။ဟိုတကယ်လို့လာလိုအပ်မယ်ဆိုလို့ရှိရင်လဲဒါကျွန်တော်တို့ဒီပြည်တော်စုလွှတ်တော်မှာအဲဒီအမျိုးသားလွှတ်တော်မှာလဲတောင်ငယ်သမားရေးရကော်မတီရှိတယ်။နောက်ပြည်သူလွှတ်တော်မှာလဲတောင်ငယ်သမားရေးရကော်မတီရှိတယ်။ဒီကော်မတီတွေကနေပြီးတော့အဲစုံစမ်းစစ်ဆေးရေးအဲကော်မတီတစ်ခုဖွဲ့ပြီးတော့တောင်သူလယ်သမားတွေရဲ့သဘောဆန္ဒတွေကိုတရားဝင်စုံစမ်းပြီးတော့ဒီသဘောဆန္ဒတွေနဲ့အညီပြောင်းလဲတာအဲကောင်းမယ်လို့ကျွန်တော်တို့ထင်ပါတယ်။ဟုတ်ကဲ့ပါဆရာ။ဆိုတော့လေဆရာအဲ့တော့တောင်သူလယ်သမားနေ့ရဲ့တကယ်အနှစ်သာရနဲ့အခုတို့သတ်မှတ်ထားတဲ့နေ့ပေါ့နော်ဆရာဘလို့ကွာချားနေလဲအဲ့ဒါလေးလည်းပြောပြပြပါလားရှင့်။ဟုတ်ကဲ့ဟိုလောလောဆယ်ဒါမတ်လနေ့ရက်နေ့ဆိုတော့အလုံးသိပြီးတော့ပါဒါဗိုလ်ချုပ်ကြီးနေဝင်အဲဥဆောင်တဲ့တမရောကနေပြီးတော့အာနာသိန်းနဲ့နေပေါ့နော်အဲ့တော့အဲ့ဒီနေ့ကိုဘာကြောင့်တောင်းလဲသမားနေ့အနေနဲ့ဟိုသတ်မှတ်တယ်လို့တော့ကျွန်တော်တို့လည်းနားမလည်ဘူးပေါ့ဟုတ်ကဲ့ဟိုတခုရှိပါတယ်အာဒါတော်လိုင်းကောင်စီအစိုးရတက်လာတဲ့အခါမှာဟိုတောင်းလဲသမားနှီးနှောဖလဲပွဲတွေခပောင်းတို့ဒူးရတို့ပုတ်ပါတို့နှီးနှောဖလဲပွဲတွေလုပ်ခဲ့တာတွေတော့ရှိတာပေါ့အာသို့တော်လည်းပဲအဲဒီနှီးနှောဖလဲပွဲကြီးတွေရဲ့အဲသမိုင်းတံပိုးပေါ်မှာတော့တောင်ငယ်သမားတွေဘက်ကတိတ်ပြီးတော့ဟိုခံစားချက်ရှိပုံမရပါဘူး။တောင်ငယ်သမားအများစုဟိုရင်ခုန်စွာခဏချင်းပြန်လဲတန်းတက်ပြောဆိုနေတာကတော့ဟိုဂလုံဆရာဆန်တောင်ငယ်သမားအကြီးတော်ဘုံစတင်တဲ့နေ့ပါပဲ။အဲ့ဒီဂလုံဆရာဆန်အဲဒီတောင်ငယ်သမားအကြီးတော်ဘုံစတင်တဲ့တာဝရီမြို့နယ်ကဖားရွှေကျော်ရွာနားမှာလည်းပဲဆရာဆန်ဂလုံတပ်သားတွေတစ္ဆာဆိုခဲ့တဲ့နေရာတွေရှိတယ်။အဲ့ဒီမှာလည်းပဲနှစ်စဉ်နှစ်တိုင်းဒါဆရာဆန်နဲ့ဂလုံးကြဆုံးခဲ့တဲ့ဂလုံးတပ်သားတွေကိုဆွန့်သွတ်တာမျှဝေတာသတိရခံနာတွေလုပ်နေရတယ်ရှိပါတယ်ဟုတ်ကဲ့ဆိုတော့လေဆရာဒီတောင်သူလယ်သမားနေ့ပေါ့နော်ဆရာအခုဟိုနှစ်တိုင်းဒါအဲ့ဒီတောင်လျှောက်ကိုလှုပ်လာတာရှိတယ်တို့လှုပ်တဲ့ခါမှာဟိုအဲ့လိုနေရောက်လို့ရှိရင်တို့ကဟိုတဝင်းလာတွေပေးပို့တာလောက်နေပဲဒီတောင်သူလယ်သမားနေ့ဆိုတာဖြစ်သွားတယ်ပေါ့နော်ဆိုတော့တကယ်ပဲအထိပ္ပယ်ရှိတဲ့တောင်သူလယ်သမားတွေကိုကိုစားပြုတဲ့တောင်သူလယ်သမားနေ့ဆိုတာဘလို့ပုံစံမျိုးနဲ့ဖြစ်တင်လဲဆရာဟုတ်ကဲ့အဲ့ဒါကတော့ကျွန်တော်တို့အဲ့ဒီနေ့မှာဒါကျွန်တော်တို့မြန်မာနိုင်ငံရဲ့80ရာခိုင်နှုန်းလောက်ရှိတဲ့เนาะခြေလက်နေတောင်သူလယ်သမားတွေတိုင်းနယ်ပြည်နယ်အသီးသီးကတောင်သူလယ်သမားကိုယ်စားလှယ်တွေเนาะဒါတွေကိုဖိတ်ပြီးတော့ဒီတောင်သူလယ်သမားအခွင့်အရေးနဲ့အချိုးစည်းပွားမြင့်တင်ရေးကိစ္စတွေပေါ့အခုဆိုရင်လည်းပဲပြည်သူ့လူထုကပြဋ္ဌာန်းတဲ့တောင်သူလယ်သမားအခွင့်အရေးကာကွယ်ရေးနဲ့အချိုးစည်းပွားမြင့်တင်ရေးဥပဒေဆိုတာရှိလာသလိုအဲ့ဒီဥပဒေနဲ့ညီဖွဲ့စည်းထားတဲ့ဥဆောင်ကော်မတီရဲ့ဆိုရလဲရှိပါတယ်။ဆရာဒါဒီလိုနေမျိုးမှာဒီဥဆောင်ကော်မတီကတနစ်တာကာလအတွင်းမှာတောင်ငယ်သမားအခွင့်အရေးကာကွယ်ရေးနဲ့ဂျိုးစီဘွားမြင့်တင်ရေးအတွက်ဘာလုပ်ငန်းတွေလုပ်ခဲ့တယ်ဆိုတာကိုတောင်ငယ်သမားတို့ကိုအစီရင်ခံတဲ့ဟာမျိုးတွေလုပ်တင်တယ်။အဲအဲ့လိုမျိုးပဲတောင်ငယ်သမားတို့ကလည်းပဲခဏတောင်ငယ်သမားတွေအေးတွေ့ကြုံနေရတဲ့เนาะအခက်ခဲတွေเนาะတောင်ငယ်သမားတွေရဲ့အခွင့်အရေးတွေချိုးဖောက်ခံနေရတာတွေဒါတွေကိုဘလို့အကာအကွယ်ပေးမလဲ။တောင်ငယ်သမားတွေရဲ့ဘဝမြင့်တင်ရေးကျိုးစီးပွားမြင့်တင်ရေးတွေကိုဘလို့ပေါ်ဆောင်ပေးစေခြင်းနဲ့ဆန္ဒရှိတယ်လေဒီလိုမျိုးအဆိုပြုတာတွေဆွေးနွေးတာတွေအဲ့ဒါမျိုးလောက်တဲ့ဆွေးနွေးပွဲမျိုးတွေရှိတဲ့နယ်လို့ကျွန်တော်တို့ဟို
အဲ့ဒီဆွေးနွေးပွဲတွေရာလည်းပဲဆုံးဖြတ်ချက်တွေကိုခိုင်ခိုင်မာမာချထားပြီးတော့အကောင့်ထဲပေါ်တင်တယ်လို့မြင်ပါတယ်ဟုတ်ကဲ့ပါရှင်ဆိုတော့ဟိုပေါ့နော်ဆရာပြောသလိုဒါအကောင့်ထဲပေါ်ဖို့ဒါတို့ဟိုသိစာလုပ်ဖို့လိုတယ်ပေါ့နော်ဆိုတော့ဟိုလက်ရှိအစိုးရရဲ့ဒီတောင်ရှိသူတွေရဲ့ဒီတောင်သူတွေတမအရေးကိစ္စတွေမှာဟိုဆောင်ရွက်နေတာတွေပေါ့နော်ဆောင်ရွက်တဲ့အကိစ္စတွေပေါ်မှာဆရာနေတဲ့အားရမှုရှိတာဘယ်လိုပိုင်းမြင်မှာလိုအပ်နေလဲရှင်ကျွန်တော်မြင်တာတော့အစိုးရအဆက်ဆက်ကတောင်သူလယ်သမားဦးကြီးများတောင်သူလယ်သမားဦးကြီးများဆိုပြီးတော့ဟိုအပြောတက်တက်နဲ့ဟိုလူကြားကောင်းမှုလူမြင်ကောင်းမှုအဲလုပ်နေကြတာများပါတယ်เนาะဟိုဒါကြောင့်မို့လဲကပဲခဏကျွန်တော်တို့တောင်သူလယ်သမားတွေရဲ့အခြေအနေဟာအင်းကြီးချင်းနိုင်ငံတွေဖြစ်တဲ့ BNN တို့တောင်ဒီကျွန်တော်တို့အဲထိုင်းနိုင်ငံတို့နဲ့ကလယ်သမားတွေနဲ့ရှင်ကြည့်လိုက်လို့ရှိရင်เนาะဒီကျွန်တော်တို့တူချင်းထုတ်လုပ်နိုင်စွမ်းနေဈေးကွက်မှာရှင်ပြိုင်နိုင်စွမ်းနေဒါရီမှာလည်းနှိမ့်ကြလာသလိုကျွန်တော်တို့တောင်သူလယ်သမားတွေရဲ့ဒီဝင်ဝေနဲ့လူမှုအဆင့်တန်းတွေကလည်းနှိမ့်ကြလာတာကျွန်တော်တို့တွေ့ရပါတယ်ဒါစိတ်မကောင်းစရာပါပဲဟုတ်ကဲ့ဆိုတော့ဆရာဘောဟိုပါဘောเนาะဒါဟိုတာဝန်ရှိသူတွေရဲ့ဒါပတ်မိုးဘူးကလည်းဒါအားရမှုတော့မရှိဘူးဘောเนาะဆရာပြောလို့ဆိုသူတို့ထောက်ပံ့တဲ့ဟာနဲ့ဒီတောင်သူလယ်သမားတွေရဲ့တကယ်လိုအပ်ချက်တွေကကိုက်ညီမှုရှိရလားဆရာဘယ်လိုမျိုးတွေရှိနေလဲဟိုအဓိကတော့ဟိုလေယာဂန်နာဟုတ်ဆိုင်ယာပေါ်လစီပြဿနာပါပဲဟုတ်ကဲ့เนาะဥမာခေတ်ဆက်ဆက်မှာချမှတ်ခဲ့တဲ့ပေါ်လစီတွေကဟိုပထမဟိုပါဘောကျွန်တော်တို့ဒီစဘာဘဟုပြုတဲ့စီးပွားရေးပေါ်လစီပေါ့เนาะအဲစဘာအထွက်တိုးရေးကိစ္စကိုပဲအောင်ဆိုင်ခဲ့ကြတယ်။နောက်ဒီအမေဇုန်တီးနှံထုတ်လုပ်ရေးနဲ့စဘာမအပတခြားဟာလာတီးနှံတွေဒီအထွက်တိုးကိစ္စတွေထုတ်လုပ်ဖို့ကိစ္စတွေမှာလစ်လူရှုခဲ့ကြတယ်။ဘာကြောင့်လဲဆိုတော့စဘာဒါမှမဟုတ်ဆန်ဟာဒါလုံညုံရေးရရေးကြည့်တယ်။ဒိုင်းပြည်တည်ငြိမ်မှုကရေးကြည့်တယ်ဆိုတော့ဒါဘောပဲအသားပေးခဲ့ကြပြီးတော့ဟိုအမေဇုန်ထုတ်လုပ်မှုတခြားတီးနှံတွေထုတ်လုပ်မှုတွေကိုဟိုအားမပေးခဲ့ကြဘူး။နောက်တစ်ခုကလည်းပဲဒီအထွက်တိုးရေးလောက်ကိုပဲအောင်ဆိုင်ပြီးတော့ဒီတောင်သူသမားဗဟိုပြုစဉ်းစားတဲ့ policy တွေမဟုတ်ဘူး။တောင်သူသမားတွေအတွက်ထွက်တိုးတာမဟုတ်ဘူး။အထွက်တိုးလို့ရှိရင်ရောသူတို့အတွက်ဒီအကျိုးအမြတ်ကိုကြံ့ရလား။သူတို့ရဲ့လူမှုဘဝတွေရက်တီလူမှုဘဝတွေတိုးတက်မြင့်မားလာသလား။နော်လူမှုဘဝတွေတိုးတက်မြင့်မားလာဖို့အတွက်တောင်သူသမားတွေရဲ့စန္ဒအဘာရှိတယ်လေ။ညှိနှိုင်းမှုတွေအင်တန်အားနေပါတယ်။ policy တွေအားလုံးကကျွန်တော်တို့ဒီမိုးပေါ်ကကြလာတာများပြီးတော့တကယ်အောက်ခြေတောင်သူသမားတို့ရဲ့ net တကယ်တိုင်းမင်းနှီးနှောပြီးတော့တောင်သူသမားတွေရဲ့ဆန္ဒနဲ့ဘဝလိုအပ်ချက်တွေနဲ့ကိုက်ညီတဲ့ဒီ policy တွေချမှတ်ဖို့အပိုင်းတွေဒီပြက်ကွက်ခဲ့တာတွေရှိတာပေါ့နော်။အဲအခုတော့ကျွန်တော်တို့ဒီအစိုးရအသစ်တက်လာပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဒီစိုက်ပျိုးရေးဆိုင်ရာမဟာဗျူဟာမူပေါင်းနေတော့ကျွန်တော်တို့ချမှတ်ပြီးတော့ဖော်ဆောင်တာတွေဖြစ်လာတယ်အဲသို့တော်လည်းပဲခဏအထိเนาะဒီလေယာမြေမှာတင်းနံလွတ်လပ်ခွင့်နေเนาะအကန့်အသတ်လေးတွေရှိနေတော့မယ်เนาะလေယာမြေမှာစဘာကလွဲပြီးတော့เนาะကြံတဲ့တင်းနံတွေစိုက်ပျိုးခြင်းလို့ရှိရင်ခွင့်ပြုချက်ရမှာစိုက်ရတယ်ဆိုတဲ့အနေထားတွေပေါ့เนาะအဲ့တော့ကျွန်တော်တို့လွတ်လပ်ရေးရတာနှစ်ပေါင်း80ကျော်ကြာပြီမဲ့လို့အဲခဏကျွန်တော်မြန်မာနိုင်ငံရဲ့တောင်သူသမားများရဲ့စိုက်ပျိုးမှုပုံစံကိုကြည့်လိုက်တဲ့အခါကျတော့မီယိုဖလာကျွန်တော်တို့ဒီ self sufficient agriculture ပေါ့ဒီတမယိုးကြတဝမ်းတစ်ခါဖူလုံအောင်စိုက်ပျိုးတဲ့ပုံစံမျိုးဖြစ်ပြီးတော့ဒီစီးပွားရေးဆန်ဆန်စိုက်ပျိုးထုတ်လုပ်နိုင်တဲ့တောင်သူသမားတွေဘဝအဆင့်ကိုရောက်မလာဘူးပေါ့ဒီတောင်သူလေသမားတွေကိုဒီလိုမျိုးဖွံ့ဖြိုးဖို့အတွက်ဆိုရင်ဒီချေးငွေကိစ္စပေါ့နော်ချေးငွေကိစ္စတွေမှာဟောဆရာဘယ်လိုမျိုးရှိလဲခေလို့ဒီလိုစိုးရဘက်ကနေတခြားပေါ့နော်တောင်ရှိသူတွေဘက်ကချေးငွေတိုင်းရှိတဲ့ခါမှာဟောဒီတောင်သူသမားတွေဘက်ကဒီပဲငွေချင်းနဲ့ပတ်သက်ပြီးတော့အားနေချက်တွေပါရောဘယ်လိုမျိုးတွေရှိလဲရှင်ကျွန်တော်ပြောသလိုပေါ့တောင်သူလယ်သမားတွေကမီယိုဖလာပဲစိုက်တက်ပြိုတတ်တယ်ငွေချေးစီမံခန့်ခွဲတတ်တဲ့အတွေ့အကြုံအလေးအကျင့်မရှိဘူးပေါ့နော်စီးပွားရေးဆန်ဆန်စီမံခန့်ခွဲတယ်နောက်တစ်ခုကလောက်ကွက်ငယ်လယ်သမားတွေအနေနဲ့ပဲရှိနေသေးတယ်နော်လောက်ကွက်ငယ်လယ်သမားတွေအဲဒါလေယာမြေပိုင်ဆိုင်မှုကျွန်တော်တို့ခိုင်မြဲဖို့ဒါကိုထောက်ခံပေးမယ်လို့လောက်တဲ့လုံနီးလောက်ဟန်ကတော့ကျွန်တော်တို့တကယ်ခစ်မီဧကကွက်တွေနဲ့เนาะတကယ်ဟာလာတီးနှံဇုံနေနဲ့ပေါ့เนาะတီးနှံဇုံနေနဲ့ဆိုတာကဥမာစင်ဒုက္ခဆိုလဲစင်ဒုက္ခဧကကိုယာလိုက်တကွင်းတစ္ဆက်တဲ့ပေါ့เนาะဟာလာမတ်ဘဲဆိုလဲမတ်ဘဲဟာလာတကွင်းတစ္ဆက်တဲ့ပေါ့เนาะအဲဒီလိုစိုက်ပျိုးထုတ်လုပ်ပြီးတော့အမြောက်အများထုတ်လုပ်တဲ့စနစ်မျိုးတွေဖြစ်ဖို့လိုတယ်နောက်ဈေးကွက်ကလိုအပ်ချက်ပေါ့ဥကမှန်တမ်းရမ်းတမ်းနဲ့စိုက်နေကြတာဈေးကွက်ကဘာလို့မှန်းမသိဘူး
တော့ဈေးကွက်ကလိုအပ်ချက်နဲ့ဟလာဈေးကွက်သူတည်သနာတွေနဲ့ဈေးကွက်လိုအပ်ချက်နဲ့ဒါဝတာဝန်ယူမှုရှိတဲ့เนาะကုန်သည်ပွဲစားပုဂ္ဂလိကကဏ္ဍတွေနဲ့ကျွန်တော်တို့ညှိနှိုင်းသဘောတူညီချက်တွေနဲ့လုပ်တဲ့စနစ်မျိုးတွေပြောင်းဖို့လိုတယ်အဲဆိုတော့ဤပညာမျိုးစပါးမျိုးဓာတ်မြေဩဇာဒီလောက်နဲ့ပဲခြားလဲပတ်လဲလဲနေလို့မဖြစ်ဘူးနောက်ဟိုငွေချေးရုံလောက်နဲ့လည်းမပြီးဘူးเนาะဆိုတော့အဲ့ဒီနေရာမှာအဲခဏိတောင်တွေသမားတွေကိုထူမဖို့ဆိုတာကအစိုးရမှာတာဝန်ရှိသလိုပုဂ္ဂလိကကဏ္ဍကလည်းပါလာဖို့လိုတယ်အဲကျွန်တော်တို့လိုရက်ဖက်လူအဖွဲ့အစည်းတွေကလည်းတောင်တွေသမားတွေရဲ့ဒီတူးချင်းအရေးအသွေးပေါ့သို့မဟုတ်တောင်တွေသမားအဖွဲ့အစည်းတွေဖြစ်ပေါ်လာအောင်ပေါ့เนาะဟိုတူးချင်းကတော့ခဏိကြုံတွေ့နေရတဲ့အခက်အခဲတွေကိုကျော်လွှားဖို့တိတ်မလွယ်လောက်ဘူးကျွန်တော်တို့တွေ့တာစိန်ခေါ်မှုတွေကရန်များတယ်เนาะဒီအထူးသဖြင့်ဒီရာသီဥတုအဲဖောက်ပြန်မှုတွေ climate change တွေရာသီဥတုပြောင်းလဲမှုတွေဖြစ်လာတဲ့အခါမှာထုံသံမားတွေစိန်ခေါ်မှုများတယ်။ဒါကြောင့်မလို့သူတို့ဒီအစုအဖွဲ့နဲ့လှုပ်တက်ဖို့ဒါခင်မီနီးစနစ်နေနဲ့လှုပ်တက်ဖို့စီးပွားရေးဆန်ဆန်လှုပ်တက်ဖို့ဒီအပိုင်းမှာကတော့ဒီအသိပညာနဲ့ပတ်သက်လာပဲဖြစ်စေအဲဒီကျွန်တော်တို့စီလုံးမှုလာဒီအတွေးခေါ်ပြောင်းလဲမှုဒါတွေအတွက်ကကျွန်တော်တို့ရက်ဖက်လူအဖွဲ့စည်းတွေကလည်းတတ်နိုင်သလောက်တော့လုပ်နေတယ်။ဒါပေမဲ့မချိတ်ဆက်မိဘူး။เนาะဒီရက်ဖက်လူအဖွဲ့စည်းတွေရဲ့အစိုးရရဲ့တောင်းသူလေသမားရဲ့နောက်ပုဂ္ဂလိကကဏ္ဍရဲ့ပါဝင်မှုကလည်းအားနည်းသေးတယ်ပေါ့နော်။ဆိုတော့ပုဂ္ဂလိကကဏ္ဍရဲ့ပါဝင်မှုအားနည်းသေးတာကဘာလဲဆိုတော့စိုက်ပျိုးရေးကိုအကျိုးအမြတ်စိုက်ပျိုးရေးဆိုတာအာဒီစွန့်စားရတဲ့အလုပ်ပေါ့နော်အဲ့ဒီပုံမှာယင်းနီးမြုပ်နှံခြင်းနဲ့ဟာနည်းပါတာပေါ့ယင်းနီးမြုပ်နှံခြင်းအောင်အောင်ကလည်းပဲအစိုးရဘက်ကဥမာရာသီဥတုဖြည့်ဆည်းမှုနဲ့ပတ်သက်လို့တည်နှံအာမခံစနစ်မျိုးတွေဒါကနိုင်ငံတော်တွေကလှုပ်ကြတာပေါ့နော်အစ္စရေးမှာဆိုရင်ဒါလွတ်လပ်ရေးရပြီးတော့တစ်နှစ်လောက်အတွင်းမှာဒီလိုမျိုးရာသီဥတုနဲ့ပတ်သက်တဲ့တည်နှံအာမခံတွေကိုဒါအစ္စရေးလွတ်လပ်ရေးရပြီးတစ်နှစ်အတွင်းမှာလှုပ်ခဲ့တယ်ကျွန်တော်တို့နိုင်ငံ290ကျော်ကြာပြီခဏဤအထိတောင်သူလူသမားတွေအတွက်လေယာဉ်သီးနှံအာမခံမရှိဘူးเนาะအဲ့ဒီခါကျတော့တောင်သူလူသမားတွေအတွက်ရာသီဥတုဖောက်ပြန်တဲ့ခါဆုံးရှုံးမှုကြီးမားတယ်အကျွေးတင်တယ်အဲ့လိုဖြစ်တယ်လို့ကုံသည်တွေကလည်းပဲလေယာဉ်ကဏ္ဍမှာမြုပ်နှံခြင်းနဲ့အဲအာတိတသိမရှိတာကျွန်တော်တို့တွေ့ရတယ်ဟုတ်ကဲ့ပါဆိုတော့ဗောနော်ဆရာအဲ့တော့ဟိုနောက်ဆုံးအနေနဲ့ဗောနော်ဒီတောင်သူလေသမားတွေရဲ့ဘွားဖွင့်ပြိုးတိုးတက်ဖို့မြင့်မားမှုအတွက်ဒီတောင်သူလေသမားနေ့အထိမ်းအနေနဲ့ဆရာနေနောက်ဆုံးဗောနော်ဘာများပြောချင်တာများရှိသေးလဲရှင်တောင်သူလေသမားတွေကလည်းပဲဟိုဘသူလာကဲတင်မှုကဲတင်မလဲဆိုတော့မျော်တော့မနေနဲ့ဗောဟုတ်နော်ဘသူလာပတ်စံချီမလဲလို့လဲမျော်ပြီးနေပြီးတော့အဲရတဲ့ပတ်စံဟိုလေယာကန်နာမှာအဲမမြုပ်နိုင်မဲနဲ့သုံးနေရင်လဲဘဝပြောင်းမှာမဟုတ်အကျွေးရနော်နဲ့မယ်အဲ့တော့ပထမကတော့မိမိတို့ရဲ့အခွင့်အရေးကိုကာကွယ်ဖို့เนาะခုနကပြောတဲ့ပြုပြင်ပြောင်းလဲမှုတွေလုပ်ဖို့အတွက်ကအဖွဲ့အစည်းဖွဲ့စည်းတဲ့စုစည်းညီညွတ်မှုဖွဲ့စည်းတွေအောက်မှာတောင်တသမားအဖွဲ့အစည်းတွေအောက်မှာစုစည်းညီညွတ်မှုတွေရှိဖို့လိုတယ်စုစည်းညီညွတ်မှုရှိပြီးတော့မှခုနကပြောသလိုအစိုးရပုဂ္ဂလိကရပ်ဖက်လူအဖွဲ့အစည်းတွေ ਨੇ ပူးပေါင်းဆောင်ရွက်ပြီးတော့တာမန်တမယိုးကြစိုက်ပျိုးတဲ့စနစ်ကနေပြီးတော့ဈေးကွက်လိုအပ်ချက်နဲ့အညီစီးပွားရေးဆန်ဆန်เนาะကျွန်တော်တို့ခင်မီနီးပညာအသစ်တွေလေယာလေယာစိုက်ပျိုးမှုပုံသဏ္ဍာန်အသစ်တွေဟလာဒီတကွင်းတစ်ဆက်ထဲမြေယာပြင်ဆင်မှုတွေနဲ့လုပ်တဲ့စိုက်ပျိုးရေးစနစ်ကိုကူးပြောင်းဖို့လိုတယ်လို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးများတင်ပါတယ်ရှင်ပါ